ကျေရည်စည်းရဲ့ပွင့်တဲ့ဝိညာဉ်ဝိမုံမောဖွားဖွားလေးနင်းတတ်တဲ့ပြားတွေရဲ့ရမက်တစ်ခုတဲ့ပိုတဲ့အလှဟာရင်ဘတ်ပေါ်ကလိပ်ပြလေးလိုရိမ့်နှွဲတတ်တဲ့မျက်ရည်ကိုချူတယ်မြစ်တာကိန်းနေတဲ့တစ်ကိုင်းကောင်လေးဟာတလှုပ်လှုပ်နဲ့အသက်တက်ကိုထိန်းရင်းရောက်လေရာဝင်းကျင်မှာတူတော်စင်တွေလိုအလိုဆန္ဒကင်းမဲ့နေရဲ့ကန္နာရရဲ့လွင်မြင်ကျယ်ကြီးမှာတဲကုံပြင်အရေကုန်တွေရဲ့အမီမတိပြီးသူကအငင်းပွားဝယ်မရှိတဲ့မိုးသားတိမ်လေးတွေနဲ့တောင်ကြီးမှာရစ်ခွေစီးနေတဲ့စမ်းချောင်းလေးဟာပူသားကင်းစွာတောအထက်ထက်တောင်တန်းတွေကြားကတောင်နံရံကြောက်ကူမှာမိခိုးတွေဦးလို့ကျေတာယာတွေနဲ့အတူတူပေါ်ထွန်းလာကြနှလုံးသားတစ်စုံနဲ့ကျင်နာတတ်တဲ့အကြည့်တွေကဒုတွေမှာလာပြည့်ဆွက်ထားတာမို့တောလိုက်ရင်အသက်ပေးရင်ချစ်ချင်းမှာအမြင့်တွေခဲ့ကြတယ်မမုန်းရောက်တယ်